Hello, everybody. Nice to meet you. Okay, today, now we share about thing as aga at blah and YouTube no. YouTube ma blah load so ba soမျက်နှာလေးအမြင်မတော်တဲ့ဆက်လိုက်တောက်တဲ့ဟာမျိုးပေါ့နော်ဆက်လိုက်တောက်တဲ့လူဟာမျိုးမှာဟိုဝါလေးတွေဖြစ်သွားအောင်လုပ်လိုက်တာမျိုးပေါ့နော်တကယ်အဲ့ဒါကိုရှင်းပြဖို့ let's start our lesson. Okay, ဒီကနေရှင်းပြလိုက်အောင် blah နဲ့ပတ်သက်ပြီးတော့ blah ဆိုတာဘယ်လိုလဲဆိုတော့ဒီမှာမျက်နှာလေးတွေ blah လောက်ထားပါနော်ဒါဘယ်သူပဲဟိုမသိအောင် blah လောက်လိုက်တာ blah လိုက်တာပေါ့နော်ဒီမှာဆိုလဲ blah ထားတာလေးတွေ blah ထားတာလေးတွေအဲ့ဒါလေးတွေအဲ့လိုဘယ်လို blah မလဲပေါ့ YouTube မှာ Okay အဲ့တော့ဘယ်သွားမလဲဆိုတော့ YouTube မှာသွားလိုက်မယ် YouTube မှာ Okay ကို channel ကိုဝင်ထားဖို့တော့လိုတယ်ကို channel ရဲ့ video တခုကို blah မှာဖြစ်တဲ့အတွက် Okay channel setting ကိုသွားမယ်ပထမဆုံး YouTube မှာသွားမယ်ဆိုရင်ဘာပဲလုပ်လို့ဘယ်ကိုသွားရမလဲဆိုရင်သွားရမယ့်ဟာဒီ Creator Studio ပေါ့နော် YouTube Studio ပေါ့ YouTube Studio တွေကိုသွားရမယ် Okay ဒီဘက်မှာလည်း setting နဲ့ကိုသွားလို့ရတယ် Okay ဒီဘက်ကနေသွားမယ် account နဲ့က Studio ပေါ့နော် YouTube Studio တွေကိုသွားမယ် YouTube Studio တွေကိုရောက်ပြီဆိုတာနဲ့ခု channel dashboard ကိုကိုတိုင်းတွေ့ရပြီပေါ့နော် channel dashboard ကိုတွေ့ရပြီဖြစ်တဲ့အတွက် video ကိုသွားလိုက်ကို blah ခြင်းနဲ့ video ကိုရှာမယ်ပေါ့နော်ကို blah ခြင်းတဲ့ video မှာဘယ် video ကို blah ခြင်းတာလဲဒီထဲမှာဆို video တွေအများကြီးရှိတယ်ဒီထဲက banana တို့ video တွေရှိတယ် okay နောက်သွားလိုက်မယ် banana video multi ဖြစ်စေမယ့် video banana မျက်နှာလေးကိုနည်းနည်းလောက် blah လိုက်မယ်ပေါ့နော်ဒီမှာဆိုရင်လည်းចောင်းသားလေးတွေဆန္ဒပြကြတာဒီចောင်းသားလေးတွေရဲ့မျက်နှာကို blah လုပ်လဲရတယ်ပေါ့နော်ထားလိုက်ပါသူတို့တော့မ blah တော့ပါဒီထဲမှာ banana ကရှာမတွေ့တော့ဟောဒီမှာ banana ရဲ့လူဆိုတာတခြင်းလေးပေါ့နော်အဲ့တခြင်းလေးကို blah မယ် Okay blah မယ်ဆိုတော့ဘယ်ကိုသွားမလဲဒီ blah မဲ့တခြင်းပေါ့နော် banana ရဲ့တခြင်းထဲမှာ edit ကိုတန်းသွားလို့ရတယ်ဒီဟာဖွင့်ပြီးမှ edit ကိုသွားလို့လည်းရတယ်ဒီကနေ edit သွားဒီဟာဖွင့်ပြီးသွားမယ်ဆိုခုနလိုနှိပ်လိုက်ပေါ့နော်ဒီကနေ edit သွားမယ်ဆိုရင်လည်းဒီမှာ detail ပေါ့နော်အဲ့လိုနှိပ်လိုက်ပြီးတော့ဒီမှာ detail တဲ့ edit ကိုနှိပ်ဖို့ဆိုရင်ဒီ detail တဲ့ရောက်သွားမယ် detail တဲ့မှာဒီမှာ editor ပေါ့နော်ဒီမျိုးရဲ့ detail တဲ့ရောက်သွားပြီဆို editor ကိုနှိပ်လိုက်ပါeditor ရောက်သွားပြီဆိုတာနဲ့ဒါဒီ video တခုကို video edit လုပ်တော့မယ့်အနေထားပေါ့နော် video editing သမားတွေဆိုရင် familiar ဖြစ်တယ်ပေါ့မစိမ့်ဘူးပေါ့နော်အဲ့ထဲမှာဒီမှာ add blah okay နော် add blah ဆိုတာပါတယ် add blah အဲ့ဒီ add blah ဆိုတာလေးကိုနှိပ်လိုက်ပါအဲ့ဒါ page တစ်ခုအနေနဲ့ပေါ်လာမယ်ဖုန်းသမားတွေလည်းအရင်သင်ခန်းစာတွေပြောခဲ့တယ်လို့ပဲဘာလို့အောင်လဲဆိုတော့စောက်ကျိုးနဲ့မီးရပြတ်သွားတယ်စောက်ကျိုးနဲ့မီးပြတ်သွားတယ်Okay အဲ့ blah လေးနှိပ်လိုက်တဲ့အခါမှာဒီပုံစံမျိုးလေးsorry ပေါ်လာခဲ့ပြီပေါ့နော်ဒီမှာသူ့ရဲ့ blah ကိုပြန်နှိပ်လိုက်တဲ့အခါမှာဘယ်လိုပေါ်လာလဲဆိုတော့ဒီ blah လေးကိုနှိပ်လိုက်တယ်နှိပ်လိုက်တဲ့အခါမှာဘယ်လိုပေါ်လာလဲဆိုတော့အခုလိုမျိုးလေးပေါ်လာပြီပေါ့နော်
ဒီမှာရှိတာက blur face ပေါ့နော်မျက်နှာတွေပဲ blur လုပ်မှာလားမျက်နှာတွေ blur လုပ်မယ်ဆိုရင် blur face မှာ edit လုပ်ပြီးတော့စိတ်လိုက်တာ ਨੇ ဒီချိတ်ကိုရဲ့မျက်နှာတွေအကုန်လုံးဗီဒီယိုအစအဆုံးပေါ့နော်ဘာဖြစ်သွားမလဲဆိုတော့ blur နေမယ်မျက်နှာဖုံးပြီးသားဖြစ်နေမှာပေါ့နော် custom blur လက်လေးတွေပဲ blur လုပ်မှာလားပေါ့နော်ဒီညမှာဆို custom blur ကြတော့ကို blur ကျင်တဲ့နေရာကိုအဲ့မှာ custom blur ကိုလုပ်ပြီးတော့ okay ဘယ်နဲ့စ blur မယ်ပေါ့နော်ဒီနေရာစ okayသူသွားတဲ့နေရာလိုက်ပြီး blur နေမှာပေါ့နော် okay custom blur မှာ custom blur ကိုကြည့်လိုက်မှာပေါ့ဘယ်နေရာကို blur မှာလဲပေါ့နော်ဒါဆိုရင်ဒီနေရာဒီ blur လေးကိုရွှေ့ပေးရမှာပေါ့ဘယ်နေရာသွား blur မလဲပေါ့ဒီ level လေးကိုလိုက် blur မလားပေါ့နော်သူ blur မဲ့နေရာလေးအဲ့သူ့ရဲ့လေသူသွားမဲ့ blur မဲ့နေရာလေးကိုokay blur ကျင်တဲ့နေရာလေးကိုလိုက်ပြီးတော့ဒါကတော့ custom blur ဘယ်နေရာကို blur မလဲဘယ်နေရာကို blur မ blur ဘူးဆိုတာလေးဒါလေးကိုလိုက်ပြီးတော့မှလိုက်ထောက်ပြီးတော့မှ blur တာပေါ့နော်အဲ့ဆိုတော့အဲ့ဒါကို cancel လုပ်လိုက်မယ်မ blur လိုက် face မျက်နှာကို blur မယ်မျက်နှာလေးကြည့်ပဲ blur မယ်ဆိုလို့ရှိရင်သူလာနေတဲ့မျက်နှာတွေအားလုံးလိုက်ပြီးသူက blur သွားမှာokay ဒီမှာ processing လုပ်နေတယ်တစ်ခုလုံးမှာမျက်နှာတွေရှိတဲ့မျက်နှာတွေ blur မှာဖြစ်တဲ့အတွက်ဒီမှာ process လုပ်နေတာ one ပဲရှိသေးတယ်ပေါ့နော် process 100ပြည့်သွားတာနဲ့သူက blur သွားမယ် okay ခဏလေးစောင့်လိုက်အောင် okay blur လိုက်တဲ့အခါမှာဘယ်လိုပေါ်လာမလဲဒီပုံစံလေးပေါ်လာဒီလို page တစ်ခုပေါ်လာမှာပေါ်လာတဲ့အခါမှာဒီမှာ save as new video ကို save မှာလား reverse to original အတိုင်းသွားမှာလားဒါကတော့ဒီ edit ပြီးသွားမှာပေါ့နော်ဒီမှာ blur face of people who appear in your video ထဲမှာပေါ်တဲ့လူတွေအားလုံးရဲ့မျက်နှာကို blur သွားမယ်ဒါကတော့ edit လုပ်ပြီးတော့ blur လိုက်မယ်ဆိုနောက်တစ်ခု custom blur ဆိုတာကတော့ကို blur ကျင်တဲ့နေရာလေးကိုလိုက်ပြီးတော့ blur လိုက်တာပေါ့နော် okay edit video ကနေပြီးတော့ပါတဲ့မျက်နှာတွေကိုလိုက် blur မယ်ပေါ့နော်ဒီ video ထဲမှာပါတဲ့မျက်နှာတွေအကုန်လုံး blur ဖို့အတွက်သူကတော့ default အနေနဲ့ပါပြီးသားမျက်နှာတွေအကုန်လိုက် blur သွားမှာနည်းနည်းလာဖွင့်ကြည့်လိုက်အောင်ဒါ process မပြီးသေးတဲ့အတွက် process ပြီးပြီဆိုတာ ਨੇ ဒီမှာ blur သွားမယ်ပေါ့နော်okay ပြီးသွားတဲ့အခါမှာဒီပုံစံမျိုးလေးတွေ့ရမယ်ပေါ့နော် processing ပြီးသွားဒီမျက်နှာကိုဘယ်လို blur မှာလဲဒီလောက်ထိ blur မှာလားပေါ့ဒီပုံစံမျိုး blur မှာ select all ပေါ့အကုန်လုံး blur မှာလားပေါ့နော်ပေါ်သမျှနာအကုန်လုံး blur မှာလားဘယ်လို blur မှာလဲပေါ့နော်အခုလက်ရှိအဲ့ပုံစံလေး blur တဲ့ပုံစံလေးဖွင့်ကြည့်အောင် okay အဲ့ပုံစံမျိုးလေး banana မျက်နှာလေးပြောင်းနေတယ်ပေါ့နော်ဒါ blur တာအဲ့လိုမျိုး display all အကုန်မ blur ဘူးဒီပုံစံလေးပဲ blur မှာပေါ့နော်ဒီတိုင်းလေး blur မှာလှပလေး okay banana ကိုဘယ်လို blur လိုက်okay အနားနဲ့ကတ်လာတဲ့အချိန်မှာအဲ့လိုမျိုး blur တာလေးပေါ့နော်ဒါကတော့ face blur ပေါ့နော်အားလုံး blur လိုက်တယ်ဆိုရင်ဒီမျက်နှာပေါ်လာတာနဲ့အကုန် blur သွားမှာဘယ်လိုလာသမျှအကုန် blur မယ်ပေါ့နော်ဒါကတော့အကုန်လုံး blur တာဒါ face နေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါ auto default ပါတယ်ဟာနောက်တစ်ခုက custom blur ကကြတော့ဘယ်လိုလဲဆိုတော့ edit နှိပ်လိုက်မယ်အဲ့ထဲမှာကို blur ကျင်တဲ့နေရာလေးကိုလိုက်ပြီးတော့ထောက်ပြီး blur လိုက်ရုံပဲပေါ့နော်တကယ်လို့ banana မျက်နှာပေါ်လာပြီဆိုရင်ဒီနေရာကို blur မယ်အဲ့ဒါဆိုအဲ့လိုမျိုးသူ့ရဲ့မျက်နှာနောက်ကိုလိုက်သွားမယ်ပေါ့နော်အရင်ကတ်လာရင်တော့သူက custom ကြတော့သူကအသေးစိတ်ဆန်တော့ ਨੇ တချို့အရန်ကြီးမများတဲ့ဟာမျိုးတွေပေါ့နော်နည်းနည်းနဲ့ blur မဲ့ဟာမျိုးတွေဆိုလိုက် blur လိုက်တာကောင်းတယ်တကယ်လို့မျက်နှာတွေတစ်ပုတ်လုံး blur မယ်ဆိုရင်အကုန်လုံး blur လိုက်လို့ရတယ်အားလုံးပြီးပြီဆိုရင်ခုနလိုမျိုးပြီးသွားတာနဲ့ဘာလုပ်မလဲဆိုရင် save လိုက်ပေါ့နော်ဒီမှာ save ခုန custom blur မှာလည်း save အားလုံးပြီးတာနဲ့ဒီမှာ save လို့နှိပ်လိုက်တာနဲ့ဘာဖြစ်သွားမလဲဆိုရင်
video တစ်ခုလုံးက blur တဲ့ video ဖြစ်သွားမယ်ပေါ့နော် okay banana ကို blur လိုက်ရမယ် banana မျက်နှာလေးဒီတိုင်းလေး blur လိုက်ပြီးတော့စေ့လိုက်မယ်ပေါ့နော် banana ကက်လာတဲ့အချိန်မှာ blur မယ် apply လုပ်လိုက်ပြီးစေ့လိုက်တဲ့နဲ့ဟို video ကဟိုဘက်ရောက်သွားရင် blur သွားမှာပေါ့နော်ဒါဆိုသူ့ရဲ့ mobile ခွင့်ရှိသေးရဖြစ်တဲ့အတွက်သူ့ကိုမ blur ဘဲနဲ့ reverse to origin အတိုင်းပြန်သွားလိုက်မယ်ဒါပေမဲ့မိတ်ဆွေတို့အနေနဲ့ကတကယ်လို့ကိုကလုံးဝ blur မှရမယ်ဆိုရင်တော့ blur ပြီးဘာလုပ်မလဲစေ့လိုက်တာနဲ့အားလုံးအဆင်ပြေသွားပြီ okay သွားပြီအခုကတော့သူများ video ကိုနမူနာပြတဲ့အတွက်ဒီနေရာမှာ blur တာကိုစေ့ပြီးတော့မသိမ်းတော့ဘူး okay အဆင်ပြေကြမယ်လို့မျှော်လင့်ပါတယ် okay ဒီလောက်ဆိုရင် ad blur နဲ့ပတ်သက်ပြီးတော့ကျွမ်းကျင်သွားပြီလို့ထင်ပါတယ်အားလုံးအဆင်ပြေကြပါသည်ပျော်ရွှင်ချမ်းမြေ့ကြပါသည်အားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့သင်ခန်းစာကိုတော့ဒီမှာပဲရပ်ပြရစေ